ယနေ့သာသနာတော်နှစ်2552ခုနှစ်လူရောဟာကောဇာသက္ကေ1369ခုနှစ်အရောလာပြည့်ရော9ရက်ခရစ်နှစ်2009ခုနှစ်ဤနောက်ဆုံးကုန်ဆုံးရာ31ရက်12လပိုင်းရခိုင်တိုင်းသာဂိတမြို့နယ်မြစ်မကိုဤမာစီသာသနာရိပ်သာတွင်၌ဆင်းရဲခြင်းကောင်းမြတ်သောမဟာတတိပဋ္ဌာန်တရားတော်မြတ်ကိုဆေရက်တိုင်းတိုင်းယူဆအားထုတ်၍အောင်မြင်ပြီးဆုံးရာယနေ့ရမျက်မင်္ဂလာချိန်ခါ၌အလုံးသောယဟန်ယောဂီမြူသားယောဂီအမျိုးသမီးယောဂီသူတော်စင်ပေါင်းတို့အားဟောကြားအပ်သောကြီးမြတ်သောအောင်မွေအမိရသောတရားတော်ဗာတရားနဲ့စခန်းသိအနေနဲ့ဟောလိုက်တဲ့တရားဖြစ်လို့ဒါနာမည်တင်လိုက်ရတာပါတကယ်တော့ဟိုပြောဒီပြောနဲ့စုံကောင်းပါပါဟုတ်လားဘာတရားလဲအေးဒါကြောင့်တရားတော်ကိုမဟောကြားမီမနာကြားမီတရားတော်ရဲ့ပိုင်ရှင်ဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုဏ်တော်နဲ့တရားတော်ရဲ့ဂုဏ်တော်၊သံဃာတော်မြတ်တို့ရဲ့ဂုဏ်တော်၊မိဘဆရာသမားတို့ရဲ့ဂုဏ်တော်များကိုအာရုံပြုပြီးတော့ဒီကနေ့တော့တန်ကြိမ်ဖြည်းဖြည်းလေးလေးနဲ့နှစ်ခေါက်ဆိုပြီးတော့သာဓုခေါ်ရင်းနဲ့ဓမ္မတပည့်ကိုဖွင့်လေ့ကြရအောင်ဘုရားဘုံကြီးစဗမောတတိ
Avarajita banege dide buddho vibhokale Avideke dhava buddhana agabhado bhamodati Dhava buddhana gilavalu tezumbhaka puyantondo mujyakondo Alonsondo piyasin kuramyajito i Bodha Bideke Loka Dhomme Bhavya Mabshin Asenda Abhyasam Atatam Ajyasondo Paya Abshin Bodha Bideke Khanamuya Thana Jine Pshipa Bithato Dide Iloka Bhujya Bhiraka Dhudvim ยีระกาโรยิบุกาวเดฟเวเลเลยาวยามยิมยะมหาธานายิเลพิบาบิธาโตอุทโววิโมกขะลิกิเลสานิยจิอะเปปิโตมากินเสวิกวานะติภิเวอะโลเนยะตันสินสินเจโตมีอะเปนเลพิบาบิธาโต อาบราสิดาปันเลงีอาบราสิดาขอดเวนสวิบาลีอัตนาอิภะคะวานะโลโตอิเทปังยะหันโตอิเสยยามารุอิมะไกตองไดยะโกวินิยะโพนุเวนิมิจิตะเวตะสุริเวทโตโตมุเกโตพะยาศิงโกรามยะจิติ Agha-bha-dho-loka-dho-kwe-mo-abhye-ma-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 bhye-
ဖြစ်ကိုရတော်မူသည့်ရောက်တော်မူသည့်အတွက်ကြောင့်ဗမောတတိဖျားရှင်ကိုယ်တော်မြတ်ကိုယ်တော်တိုင်းဝမ်းမြောက်ဝမ်းသာပီတိချတော်မူခဲ့ပါပေ၏။ဧဝမေဝဧဝတထ ထိုကဲ့သို့ငါတို့ရဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးသည်တလောကလုံးတွင်အမြဲဆုံးသောဘုရားရှင်ဆိုတဲ့အမြဲဆုံးဘဝကိုရောက်တော်မူသည့်ကာလ၌ကိုယ်တော်မြတ်ကြီးကိုယ်တော်တိုင်ဝမ်းမြောက်ဝမ်းသာပီတိဖြာခဲ့ရသလိုပင်တုံမာကံမိယနေ့ယခုတတ်တော်ထင်ရှားထိုရှင်တော်မြတ်ဖရာ၏ အနန္တဂုဏ်တော်အောက်မေမျောရွေကိုရောမြတ်ကြီးကိုရောတိုင်း45ဝတိုင်းတိုင်းဟောကြားအသောတရားဂုဏ်တော်ကိုယုံကြည်ကြကုန်ပြီလျင်မဟာသတိပါဒတရားတော်မြတ်ကိုယုံယုံကြည်ကြည်ယုံယုံသွေးသေးနှင့်ဆေရတိုင်းတိုင်းရှုမှတ်ပွားများအထုတ်ခဲ့ကြကုန်သောအာလုံသောသင်ယောဂီအပေါင်းသူတော်ကောင်းတို့သည်လည်းပဲ အကဗတ္တောလောကီယေယလောကုတ္တရာယေယလူမှုယေစီဝါယေပညာယေဈာမယေနှင့်ကုသိုလ်ယေဇာသောအရေးကိစ္စမှန်သမျှတို့၌အစင်တအမြင့်ဆုံးအထက်တောင်းအကြဆုံးသောဘဝများကိုရရှိကြကုန်သည်ရောက်ရှိကြကုန်သည်ပိုင်ဆိုင်ကြကုန်သည်ဖြစ်၍ ပမောတံတုယနေ့ကသာနိဗ္ဗာန်ရသည့်ဘဝတန်အောင်ကောင်းစွာမသွေဝမ်းမြောက်တော်မူနိုင်ကြပါစေကုန်သတည်းသာသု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 သာသ
ရှိတော်မူလာလိုက်ရာသာဘောရိဝေအောက်ကရွှေပလင်ပေါ်မှာကိလေသာယံသူအကုန်လုံးကိုအမြင့်ပြတ်သုတ်တဲ့ချိန်မုန်နိုင်ခဲ့တဲ့အချိန်နဲ့တလောကလုံးမှာရှိတဲ့လူတွေနဲ့တွေပြမာတွေအကုန်လုံးရဲ့ညိုယိုးဥကိုက်ပူဇော်ထိုက်တဲ့ဖရာအဖြစ်ကိုရောက်တဲ့နေမြတ်မှာ ရှင်တော်မြတ်ဘုရားဟာဖရာအဖြစ်ဘယ်ခုနှစ်ကရောက်ခဲ့လဲ
ဟုတ်ပါရဲ့ကျုပ်တို့ဘုရားဖျားဖြစ်တာဘယ်ခုနှစ်ကလဲမာသကရေ၃ခုနှစ်လာပြီးတွေ့ကဆုံးရှင်ဘုံတော်ဘာညာခင်ဗျားတို့မကြဘူးလားဟုတ်တခြင်းနဲ့တော့မှာဘာနေတယ်ဥစ္စာမာသကရေ၃ခုနှစ်ရဲ့ကဆုံးလာပြီးနေဘုရားဘာဖြစ်လဲ တလောကလုံးမှာလူနဲ့ပြမှာသတ္တဝါတို့ရဲ့ညွှန်ရုပ်ဥက္ကိုယ်ပူဇော်ခြင်းခံရတတ်တဲ့ဘုရားအဖြစ်ကိုရောက်တော်မူခဲ့ပါတယ်ဘုရားဖြစ်မသွားဘူးလားဘုရားဖြစ်တာပဲနေရတယ်ဒီကနေ့တောင်ထင်းထင်းရှားရှားနဲ့ရှိနေတဲ့အိန္ဒိယနိုင်ငံဗုဒ္ဓဂယာလို့ခေါ်တဲ့ဒေသမှာရှိနေတဲ့မြေမြတ်မဟာတဲ့ အဲ့ဒီမြေမြတ်မဟာကိုဘလောက်အထိတင်စားနိုင်လဲဆိုရင်အာမရာဇိတပန်လင်ကင်းတီတိပုထုဝိပုခလေအဘိသင်္ကေသဗ္ဗဗုဒ္ဓနံအဂဗတောပမောတတိသဗ္ဗဗုဒ္ဓဂောရမမြတ်စွာဘုရားတဆူတယ်အဲ့ဒီနေရာမှာဘုရားဖြစ်တာမဟုတ်ဘူးပြိတ္တိဒီတဆူတဲ့ဟောရလား ဟောဒီဘဒ္ဒကဝမှာပွင့်ထွန်းတော်မူပြီးခဲ့ကြတဲ့ကာကုတံရှင်တော်မြတ်ဘုရားကောနာကုံရှင်တော်မြတ်ဘုရားကတ္တပရှင်တော်မြတ်ဘုရားခောရမရှင်တော်မြတ်ဘုရားဖုရားလေးစုလုံးအဲ့ဒီဘောဓိပင်အောက်အဲ့ဒီနေရာမှာပဲဖုရားဖြစ်ခဲ့တာမိယာအပင်ပဲကွာသွားတယ်နေရာကတော့ဒီတနေရာနဲ့ပဲဟုတ်လားကဲပရိသတ်ဤပန္တနေရာနဲ့ ဒီကနေ့အဒီအိန္ဒိယနိုင်ငံဗုဒ္ဓဂယာဒေသကမဘောဓိအောင်မြေဆိုတာကာကုသံရှင်တော်မြတ်ဘုရားလည်းကိလေသာအမြင့်ပြချင်းမုံသုံးတဲ့လို့အောင်မွေးစဉ်ဘုရားရှင်ဖြစ်တော်မူတဲ့နေရာကောနာကုံမြတ်စွာဘုရားကတ္တဗာမြတ်စွာဘုရားနဲ့ခေါရမရှင်တော်မြတ်ဘုရားလည်းပဲကိလေသာအကုန်လုံးကိုအမြင့်ပြသုတ်တန်ချင်းမုံတော်မူလို့တလောကလုံးမှာဘုရားဖြစ်တော်မူခဲ့တဲ့နေရာ ဒိဋ္ဌိပဲနေရာမဘောဓိမန္တိုင်ဆိုတာဒီကနေ့ဗုဒ္ဓခေယဖျက်ပွင့်တော်မူတဲ့နေရာဆိုတာအဲ့ဒီနေရာပဲပြီးတော့တဆူတဲ့ဟောရတာပွင့်တော်မူပြီးကြတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးတို့ရဲ့မစွန်းတဲ့အဲ့ဒီနေရာမှာပြုတ်တော်ပူဇော်ကိုယ်ွယ်နေတဲ့ခေါရမရှင်တော်မြတ်ဘုရားလည်းပဲကိလေသာမြင့်မြတ်သုတ်သင်ချိန်မုံတော်မူခဲ့တဲ့နေရာဒီတော့ အဲ့ဒီနေရာကိုဘယ်လိုတင်စားလိုက်လဲဆိုတော့သဗ္ဗဗုဒ္ဓံပွင့်တော်မူပြီးကြတဲ့အလုံးစုံသောဘုရားရှင်ကိုတော်မြတ်ကြီးတို့ဤဗုဒ္ဓဘိသိကေတလောကလုံးမှာဖြင့်အစင်တအမြင့်ဆုံးအထက်တအကြဆုံးအမြတ်ဆုံးသောဘုရားအဖြစ်ဗုဒ္ဓဘိသိခံတော်မူရာဌာနကြီးပါပဲ ဖျားရှင်ကိုယ်တော်မြတ်ဖျားအဖြစ်ကိုခံတဲ့အခုနောက်ပိုင်းစကားနဲ့ပြောရင်ဗုဒ္ဓအဖြစ်ဘိသိက္ခံတဲ့နေရာဖြစ်လို့အဲ့ဒီနေရာကိုဗုဒ္ဓဘိသိကဗုဒ္ဓဘိသိက္ခံတော်မူတဲ့နေရာအဲ့ဒီနေရာကိုဘယ်လောက်ထိတင်စားလိုက်လဲဆိုရင်ဒီသေးမြေတကာတို့၏ဥကောင်းသပွဲလေးလျောင်းရာမြေမြတ်မဟာဌာနကြီးလည်းဖြစ်ပါပေသသော ဖျားရှင်တိုင်းပွင့်တော်မူတဲ့နေရာဖြစ်တဲ့အတွက်ကြောင့်ဒီကဘာပထဝီမြေကြီးထဲမှာဘယ်နေရာမှာစီနေကြောက်တယ်ဗြဟ္မာတွေဘလောက်ပဲထွက်ထွက်ရွှေကြောတွေဘလောက်တွေ့တွေ့အမျက်ဆုံးမြေနေရာဟာဘယ်နေရာလဲဆိုရင်လူတယောက်မှာပြိတ္တာရင်အမျက်ဆုံးဟာခေါင်းလားခြေတော်လားခေါင်းပါဘူးအေးဗုဒ္ဓဂယာမြေမြတ်မဟာဟောဒီမဟာပထဝီမြေကြီးထဲကနေမှာဥကောင်းသဖွယ် အမြတ်ဆုံးအထွတ်အမြတ်ရှိဆုံးနေရာပဲဒါကြောင့်အထွတ်အမြတ်ဖြစ်ဆုံးအမြတ်ဆုံးဥကောင်းလို့နေရာဖြစ်ရတာလဲဆိုရင်ကမ္ဘာလောကမှာပွင့်သွားတဲ့ဘုရားတိုင်းဟာအဲ့ဒီနေရာမှာပဲပွင့်သွားတာဘယ်နေရာလဲဘုဒ္ဓဂယာဒါကြောင့်ဒီသေးဤလောကဝေချာမြေတကာတို့တွင်တကယ်ကိုမြေမြတ်မဟာဌာနကြီးလည်းဖြစ်ပါပေသသော ဘုဒ္ဓဝိမုတ်ကလေးကိလေသာအညေအကျင့်အပြည့်ပေတကယ်ကိုကင်းစင်ဝေးကွာတဲ့အတွက်ကြောင့်ပြိတ္တိအဲ့ဒီနေရာမှာကိလေသာဘာဖြစ်လဲ
กิเลสตาชัดใจมวยก็ได้ลาเลยอ่ะจะโดกรรมมาเสียนอมยาพยาลิเดนจีเนี่ยกบาตติบารมีมาพิเศษอย่างหัวลาลิเดนจีเนี่ยกบาตติห้องกิเลสตาโยสงก็ได้มวยเสียนอมยาพยาบารมีพิเศษอะไรด่า นอกจากบอกว่ากูยาวดาบีพยายามพิบารมีสุดเลยนี่ต้องเอเชียนออกมาทุกข์ราสิยาเปรตได้บันนี้จีนออกมาชาวเน่รวยรวยลีพิจารณาเขาเองทุกข์กระร้านอ๋อเปรตได้ไอ้สกุลนี้มาได้เลยแต่ชัวทุกข์ราสิยาพยายามช่วยจีนอะไรไหมทุกข์ราสิยาโมบุทุกข์กระร้าทุกข์กระร้าสุดาจีนนั่งเกเรอะไร ทุกข์ราสริยาจะเจนนั่งเกเรอเจนมาดูเลยลูดามันนับดามันนี่มาเจนนั่งมูเนี่ยพยายามเล่าเนี่ยจะเจนนั่งเกเรอเจนโลทุกข์ราสริยาเจนโลคอยอะไรก็เสียใจจีบีโลทุกข์ราสริยาทุกข์ราสริยาเนี่ยเจอได้ทุกข์ราสริยานะทุกข์ราสริยานะทุกข์ราสริยาอะไรเป็นยังไงตัวเราเนี่ยอ้าวบอกเขาเนี่ยกล้าสักการ์เนี่ยประมาณสักบ่ปารีสักการ์เนี่ยตัวเราหน่วยนะฮัลโหล เออทุกข์ราสริยาจีนเนี่ยดาวเนี่ยที่นี่ที่สี่เนี่ยทุกข์ราสริยาดาวตัวเรกาเรียบลูกทงกิชรีทงกิชรีทงกิชรีฮะก็ล่าลูกทงกิชรีไปทุกข์ราสริยากันทงกิชรีไปทงกิชรีก็ล่าลูกฮะทุกข์ราไปแค่ยังไงเจ้าไหมฮะล่ะก็ล่าเออทงกิชรีใช่ก็ทงกิชรีใช่ก็ทงกิชรีพามโยนที่กองนี้โยนอะไรนั่นเป็นเรื่องทุกข์ราสริยาดาวด้วยทงกิชรีไปก่อนฮะนะเออ เราส่งพยาพิจารณาเมื่อสุราเรามาจุดดูพยาปารมีพิจารณาเนี่ยลิ้นดีเจเนี่ยกบาดดีพยาพิจารณาเราเมื่อเราส่งบอกว่าย้อนดีบีสุราเรามาจารย์มาดอทวดเจเนี่ยพยาพิจารณาเจเนี่ยช่องนี้ลงเนาะเป็นมันมาขังยาวนะที่เราช่องนี้ลงเนาะเป็นมันขังบีดอเจนไรตาเราส่งพยาพิจารณาเป็นยามาเป็นยามเนี่ย อดีมันได้มาบริเบมาพยายามพิจารณาเอาละทีก็พระเจ้าเป็นเนียมาเจียนเจียนจะดูกันพยายามพิจารณาเลยพยายามป่วยดูมือเลยนี่อะก็ทุ่มยาทาราสุดอ่ะอาบราซีนาบาลเลงเกตีเดบุตรวิบากเลยตีเดอีโลกาบุญญาบิดากาโรเดบิดากาโรยูกาวด์เพื่อเนี่ย อาโนดาลูนับยามาตาดาวาเรียด้วยเลี้ยงยาบูโซยากูเวียมีมีมาธานาจีเนพิบาบิธาโตกวาโลกาอีเบเนียเบมีเดบลาเบนดาโบสิเรโนสุโซชินอมยาเบียเดบุญโนมุเยเรเอรินียากาดานเลยฮอดาดาวาเรลูโยนายอพยามายออากงโน ยูยูอุไขอุโสไทยเดียเลี้ยงอเดียกูเกออเดียสุดาปริได้ที่เดียไปฮัลโหลพระเจ้าเนี่ยบูโดเวบอกกันเลยกิเลสานี่จีอเบียบีโดมาเกินเสงวิกว่าลาดิพิเวกิเลสานี่จีเรกินเลยพยายามพิมพ์สมาร์ตกิเลสานี่โลละมาเกินโลละ กากูดาเสนอมยาเบียกากูดาบีเอ็งกอนากงกอนากงบีโรกัตตาบากัตตาบาบีเบียโนโกรมามยาสวาเบียเดียวโลบาโดดาโมบานาสาเรกิเลดานียจีอเบียเบริโกเอริบอริเบอากาอัปราสิดาสุเปลนียะอโบมาอเมียเบียโตเดนเชมงโนมุเกเรอตัวเจ้าเสนอมยาเบียโรเยนโลนามาเลกิเลดาเกนตัวเรเนีย อีเอรากูคิดได้กินเนี่ยนี่เข้าใจไหมนะพยานายนั่นลงนั่นเลยก็คิดได้อากงนู้นก็เกินตัวเอาสุดทุกตัวเลยนี่อันดีเอริบอริมาได้ไหมเข้านะดีเดบุตรวิบากเลยอภิเดกิตาบะบูดานะอภิเดกิตาโลกาโลมาบุญอมุจาริพยานายพยานายงานเนี่ย ขอรีเนียมาตั้งเป็นยุทธาสุญญาสิพยาสิสิสิเอกังพิบีเอโนพุทธะพิเดเดขันยามีเนียมาธานาจินเนพิบาบีเดนะเจ้าพยาไรป่วยเนียกิเลสตาเกเนียกบาลโลกาจีเยสิทธมยามีดีเดมาอัตถอเมียโส
မြေတကာတို့ရဲ့ဥကောင်းလိုပဲတဲ့အမျက်ဆုံးမြေမြတ်မဟာမှာကျုပ်တို့ဘုရားရှင်တလောကလုံးမှာတဆူဒီတော်ဘုရားမဖြစ်ခဲ့ဘူးလားဖြစ်ခဲ့တယ်ပြီးတော့တဆူဒီတော်ဘုရားဘဝကိုရောက်လာပြီဆိုတော့ရှင်တော်မြတ်ဘုရားဆင်ခြင်လိုက်တာဘယ်လူဘယ်နဲ့ဘယ်မြတ်မှာကိုမှတရားမဟောသေးဘူးဟိုးငါဟာကိလေသာကင်းတဲ့ဘုရားရှင်စင်စင်ဧကံဖြစ်ပြီပဲလို့သဗ္ဗညုတရွှင်ညာတော်ရလိုက်တာနဲ့အောက်ပိုင်းမှာတော့ရခဲ့တာပေါ့လေညင်ဦးရမုသောရသကောင်ရပုဗ္ဗေနိဝါဒညာဒိဗ္ဗစကုညာအတဝခေယညာပြီးတော့မှအလုံးစုံကိုသိတဲ့မုသောရမှာသဗ္ဗညုတရွှင်ညာတော်ရလိုက်ပြီဆိုတော့ဘဝတန်ត្រာတစ်လျှောက်လုံးကိုရောအနာဂတ်အချိန်တွေကိုအကုန်လုံးသိတဲ့ညာတော်ကြီးကျွတ်ဘုရားရမသွားဘူးလားရသွားတယ်ရသွားတဲ့အခါကျတော့မှဘုရားရှင်အောင်းမေးလိုက်တာ"အိုးကြည်စံငါဒီဟောဒီဘောဒီမန္တန်မှာဘုရားတည်းဆိုဖြစ်ပေါ်ရာအတွက်ပြီးလိုက်ရတဲ့အချိန်နေဖြည့်လိုက်ရတဲ့ပါရမီတွေလေးသိင်းချင်းနဲ့ကဘာတသိင်းငါဖြည့်ခဲ့ရတယ်ပါရမီဖြည့်စင်မှလည်းပဲငါရဲ့ဇနီးမယားတွေလည်းငါစွန့်တော့လူရန်ခဲ့ရတယ်ငါရဲ့သမီးသားတွေလည်းငါစွန့်တော့လူရန်ခဲ့ရတယ်ငါရဲ့အသွေးအသားတွေခြေလက်အင်္ဂါတွေလည်းပဲငါလူရန်ခဲ့ဘူးတယ်ပါရမီဖြည့်ရတဲ့သက်တမ်းတွေကြာလိုက်တာဘာကြောင့်ဒီလောက်ကြာနေရတာလဲလို့ဆင်ញင်လိုက်တဲ့အခါပရိသတ်ကြီးသန္တရာတစ်ခွင်လုံးမှာခန္ဓာအစဉ်ကြီးမဆုံးခဲ့တဲ့အခါဒုက္ခတိကောင်းတဲ့ဘုံဘဝမှာဖြစ်လိုက်ဒုက္ခတိမကောင်းတဲ့ဘုံဘဝမှာဖြစ်လိုက်နေဖြစ်ပြီးတော့ကျွတ်တော့ဘုရားဘဝတန်တရာခန္ဓာတွေအကျဉ်းကြီးမရခဲ့ဘူးလားဖြစ်တဲ့တည်းမှာကျွတ်တော့ဘုရားတရိစ္ဆာန်ရောမဖြစ်ခဲ့ရဘူးလားဟာအလောင်းတော်ဘဝမှာတရိစ္ဆာန်လည်းဖြစ်မှုဒါပဲလူနဲ့အစွန်အောင်ဖြစ်ခဲ့ရတဲ့အခါဟိုးကြည်စမ်းငါရဲ့ဘုရားဖြစ်ရင်မှပါရမီဖြစ်လာတဲ့တတ္တတစ်လျှောက်လုံးမှာပါရမီနုစဉ်ကာလမှာငါဒီဘဝပေါင်းများစွာမှာခန္ဓာမျိုးစုံနဲ့ကျင်နေခဲ့ရတယ်တဲ့ဒါဆိုရင်အဲ့ဒီခန္ဓာတွေဘာကြောင့်ရခဲ့တာလဲပြန်ပြီးတော့ဆင်ញင်တော်မူလိုက်တဲ့အခါကိုအောင်မြင်သွားပြီဆိုရင်ပြိတ္တိုင်ဥပမာပေါ့ကျန်တဲ့လူထားလိုက်တော့ဦးစင်းတို့ဆိုရင်ကိုအသက်39နှစ်ဒေါက်တာဘွဲ့ရပြီဆိုတဲ့အခါကျတော့ပျော်တာမှလीဘလောက်ပျော်သွားလဲဆိုရင်ဘိုင်မာထိုင်ဖို့အတွက်ဆရာတွေစုတဲ့အခန်းထဲသွားတာကိုလူအကြီးတိန်လုံးကျန်နေခဲ့မပတ်စံနေပါလေမသိဘူးအဆောင်ရောက်မှာဟာငါလွယ်ကြီးကြံခဲ့ပြီဗေမကြံဘေမကြံမနေစနောက်တမှာဟာဆာမီဝတ်စစ်တဲ့ခန်းနဲ့ကြံခဲ့ရလားမသိဘူးဆိုတော့သွားကြည့်ဟိုအခန်းပိတ်တာလို့နောက်မှအခန်းဆောင်ကိုဖွင့်ပြီးတော့ပြန်ယူခဲ့တယ်ဟုတ်လားအဲ့တော့ပြောတာဘာဖြစ်လို့လဲဩငါဖြစ်ချင်တဲ့ထောင်တာဘွဲရပြီဆိုရင်ပြိတ္တိုင်အမှန်အတိုင်းဝန်ခံရရင်ကိုဖြစ်ချင်တဲ့အရာတွေဖြစ်တဲ့နေ့ဟာမပြောဘူးလားပြောတာပေါ့ပြောပြီးတဲ့အချိန်မှာကောက်ကြောင်းစံတာဟာငါကြည်စမ်းငါလူချင်းတဲ့ဒေါက်တာဘွဲ့တော့ရပြီအမလီဖြတ်တန်းလဲရတဲ့ငါနဲ့ပင်ပန်းလိုက်တာငါကလမနဲ့လည်းကားပေါ်အတူတူစီးဘူးတယ်ဟုတ်လားမစီးချင်းစီးချင်းနဲ့ဟုတ်လားမစီးချင်းဘူးလည်းမျိုးစီးချင်းလည်းမျိုးဟုတ်လားမစီးချင်းစီးချင်းနဲ့စီးခဲ့ရတယ်စပိန်လည်းကိုယ်တိုင်နင်းခဲ့ရတယ်ရေချိုကလည်းချော်လဲလို့တတလုံးအချုပ်မခံရဘူးလားလဲကလပ်ကြီးရောက်မှငါလက်မှဒဏ်ရာရအောင်အချုပ်ခံအကုန်ပြန်တွေးပေါ့ကောင်းတာတွေရောဆိုးတာတွေရောဩဘွဲ့တစ်ခုရဖို့သူများနိုင်ငံမှာအာလူးနဲ့ပင်စားရဏငယ်ခံပြီးရန်ဖြစ်လာသည်များကလာအရှုံးပေးပြီးတော့နှလုံးအေးအောင်နေကြိုးစားခဲ့ရတာအမလီရပြီငါလူချင်းတဲ့ဘွဲ့တော့ရပြီဆိုရင်14ရက်နေ့အောင်စင်းထွက်မယ်ဆရာပြောထားတာလက်မှတ်တစ်ခါနဲ့ဖြတ်ထားတယ်လင်းပင်နိုင်ထွက်မလဲနေ2နာရီထွက်မယ်ဆရာအောင်စင်းကအာ13ရက်နေ့လည်းသိရင်သိမှာပေါ့14ရက်နေ့မနဲ့နဲ့သိနိုင်တယ်ဆရာโอเคလားအောင်စင်းထွက်ပြီးပတ်မအောင်သွားပြီဆိုတာဒီမတန်တတ်တာပဲနေကုန်မနေဝါကလေးပြန်ချတာဘာဖြစ်လို့လဲကိုယ်လိုရင်နဲ့အောင်မန်းရပြီဆိုတော့နောက်ကြောင်းနေပြန်ရှာလိုက်တဲ့အခါအကောင်းကြီးရောအများကြီးမတွေ့ဘူးလားတွေ့ပါဘူး။ကြံကြံတန်းတန်းရုန်းကန်ကြရတဲ့ဘဝလောကဓာတ်တွေရောမတွေ့ဘူးလားတွေ့ပါဘူး။တွေ့တယ်ဒါပေမဲ့ပရိသတ်ကြီးဘလောက်ပင်ကြံပါစေဘလောက်ပင်ကောင်းပါစေအဲ့ဒီအကြံတွေအကောင်းတွေကဂုဏ်ခဲ့ပါပြီကိုယ်ရည်မှန်းပြီးတော့ချိန်ခဲ့တဲ့ဟောဒီပွင့်လေးရလာပြီဆိုတဲ့အခါကျတော့မပြောရဘူးလားပြောတာပေါ့ကိုလိုရင်သာဒါပဲဒီတော့ကျွတ်တို့ဘုရားလည်းပဲပြိဿကြီးဘုရားရှင်လည်းပျော်ခဲ့တယ်။ဘာဖြစ်လို့ပျော်တာလဲ။သူဖြစ်ခြင်းနဲ့ဘုရားဖြစ်ပြီ။သို့တော့သူ့အတွက်ပျော်တာမဟုတ်ဘူး။ငါဒီတလောကလုံးမှာရှိနေတဲ့လူနဲ့မြတ်မာတ္တဝါအလုံးရဲ့နှလုံးသားတွေက
กิเลสตามีดอกดีก็ญิ่งไปบ่ยันด้วยตะเบญญุตะสิญญ์สิญพญาสิญพี่อ๋องจุษาเกเรงาหยาถ่าเรตะเบญญุตะชวนญ์โนเนงาตีดาเรเตยมันตะญะด้วยตะโลกะลงมาสิเนเรลุณะญะมาตัตตวะดีก็งาขอจักกวินยาบีงาก็อาจารย์อยู่โนญะซวาโนลุณะญะมาดิฉันตาจินด้วยยาโดมาพญาปะสุตั่ววันตา ตาจวารีด้วยวันตาไล่ตาเนี่ยวันตาพี่တော့งาจาไล่ตาโหลกောက်จ้องชาไล่တော့ปริตัยอ๋อจีซางาเยอบอมานิสสลาเนี่ยตนาဆိုတဲ့တရားကငါကိုလူဘွားလည်းရောက်စီတယ်နတ်ဘွားလည်းရောက်စီတယ်ပြမတရားဘွားလည်းရောက်စီတယ်အဟိတရိစ္ဆာတကောင်ဘဝကိုလည်းငါကိုရောက်စီတယ်အောင်မေလီတန်တရာငါဒီနောက်ကြာတာဖြင့် တဏ္ဍာမခန္ဓာ၄ခဏခဏရအောင်တောင်းတဆီခဲ့တယ်ခေါရီတဏ္ဍာဆိုတဲ့တရားခံကြောင့်ပဲအဲ့ဒီမှာသွားတွေ့တာပရိသတ်ဤတဏ္ဍာ၄တယ်ဆိုတာဘာသူကြောင့်လဲတဏ္ဍာကတောင်းတာတယ်ကာမတဏ္ဍာကာမကိုအာယုန်၄လဲတောင်းတာတယ်ဘဝတဏ္ဍာဘဝ၄ကိုလဲတောင်းတာတယ်ဝိဘဝတဏ္ဍာဘဝလွတ်မြောက်ကြောင်း၄ကိုလဲတောင်းတာတယ်အဲ့ဒီတောင်းတာ၄တဲ့တဏ္ဍာရဲ့လက်ချက်ကြောင့် ငါဘုရားရှင်ကိုယ်တော်မြတ်မှာသူကတိခန္ဓာဒုက္ကတိခန္ဓာမျိုးစုံရပြီးတော့လေလိုက်ရတာတဲ့ဒီတော့မှအော်ဒင်းကြောင့်ပဲလို့ပြလိုက်တဲ့အခါမြတ်စွာဘုရားကအဲ့ဒီမှာတဏ္ဍာကိုလူတယောက်ကိုငောက်ခဲ့တယ်လို့ဟုတ်လားခဲ့တဏ္ဍာမင်းခန္ဓာအိမ်လေးကိုအချိန်ချင်းဆောက်လို့ငါမှလေလိုက်ရတဲ့သန္တာအကြာကြီးပဲလေးသိချင်းတဲ့ကဘာတသိဒီကနေ့တော့မင်းကိလေသာတဏ္ဍာကိုငါကဘောဓိပင်အောက် ဟောဒီပလင်တော်ပေါ်မှာအမြင့်မြတ်သုတ်တင်နိုင်ခဲ့တဲ့အတွက်မင်းငါကိုနောက်ထပ်ခန္ဓာအိမ်ဆောက်လို့မရတော့ဘူးတဏ္ဍာကိုဘာနဲ့တင်စားလိုက်လဲတွင်လက်သမားနဲ့တင်စားလိုက်တယ်ဘာနဲ့တင်စားလက်သမားကအိမ်ကြီးကိုတိုင်နေသူထုတ်နေရောက်နေတိုင်နေတဲ့အမိုးရင်းမှုအခင်းနေခင်းပြီးတော့အိမ်ကြီးတိုင်ကိုဆောက်လိုက်သလိုပဲတတဝရီမှာဟောဒီတဏ္ဍာကပဲ ခန္ဓာအိနေအချင်းချင်းဆောက်ပြီးတော့သန္တရာကိုခန္ဓာတွေလဲစီခဲ့တာဒီကနေ့ကိလေသာတဏ္ဍာမြည့်ပြတ်သုတ်စေချင်မုန်းတော်မူခဲ့တဲ့ငါဘုရားအတွက်ခန္ဓာအိကိုဟောဒီတဏ္ဍာဘယ်တော့မှမဆောက်နိုင်တော့ဘူးတဏ္ဍာလက်သမားတဲ့ဒီနေ့ကစပြီးတော့မင်းဒီငါကိုဘယ်တော့မှခန္ဓာမပြီးနိုင်တော့ဘူးဘုရားအဲ့ဒီမှာကြုံသွားခဲ့တာဟုတ်လားဘာဖြစ်လို့ကြုံသွားတာလဲဆိုရင် ဖျားဖြစ်တော်မူပြီးတော့ဝန်သာလုံးလုံးဝန်သာတော့ရလိုက်တဲ့သဗ္ဗညုတရှင်ညာတော်နဲ့မိမိရဲ့ကောက်ကြောင်းတွေပြန်ရှာတဏှာဟာတရားခံမဲ့လို့သိလိုက်တော့တဏှာကိုကျုံးဝါပြီးတဲ့နောက်ပိုင်းကြမှာမြတ်စွာဘုရားအဲ့ဒီမှာကိလေသာကင်းကြောင်းတရားကောင်းတွေကိုလောကမှာရှိကြတဲ့လူနဲ့ပြန်မှာတတ္တဝါတွေကိုညာထဲမှာတော့အများကြီးပေါ့တံပတိပြန်မာကြီးကနေပြီးတော့ညာလာရောက်တောင်းပန်လို့ဟောရတာတွေဘာတွေတော့အများကြီးပေါ
ဦးဇင်းတို့ဘုရားအလကားဖြစ်လာတာဟောရလားဘဝပါရမီမှာ၄သိဉ္ဇင်းတဲ့ကဘာတသိပါရမီတွေကိုရောတိုင်းဖြစ်တော်မူခဲ့ရတယ်ဖြစ်ခဲ့ရတဲ့ဘဝပေါင်းများစွာမှလည်းမြင့်မြတ်တဲ့ဒုက္ခတိဘဝမှလည်းကျင်လည်ခဲ့ရတယ်ဆိုးဝါးတဲ့ဒုက္ခတိဘဝမှလည်းကျင်လည်ခဲ့ရတယ်ဘဝပေါင်းများစွာမှခန္ဓာမျိုးမျိုးနဲ့သန္တရာလင်းရင်နဲ့ဖြစ်လာရတာဒီကနေ့သန္တရာခန္ဓာကလွတ်လို့သန္တရာခန္ဓာကိုပြန်ရစေတဲ့တဏှာကိုကြုံဝါပြီးတဲ့အချိန်နဲ့မိမိဖြစ်လာတဲ့မယားရှင်သဗ္ဗညုတဉာဏ်ရှင်ဘဝနဲ့တလောကလုံးသတ္တဝါနဗျာမာတွေကိုအေးမြတဲ့တရားတွေနဲ့သန္တရာဝတ်င်းကကင်ထုတ်နိုင်တော်မင်းတို့ကိုရောတိုင်းအာယုပြုမိတဲ့အခါအသဘတော်အမြင့်ဆုံးအမြတ်ဆုံးသောဘုရားအပြစ်ကိုရတော်မူသည်ရောက်တော်မူသည်အတွက်ကြောင့်ဗမောဓာတိဘုရားရှင်ကိုရောမြတ်ကိုရောတိုင်းဝမ်းမြောက်ဝမ်းသာပီတိဖြာတော်မူခဲ့ရပါပြီ။ပေတယရှင်တော်မြတ်ဘုရားဘာဖြစ်ခဲ့လဲ။ဘာဖြစ်လို့ပီတိဖြစ်တာလဲ။ကြီးမြတ်တဲ့အောင်ပွဲတစ်ခုကိုမပိုင်သွားဘူးလား။ဒီခန္ဓာတွေရအောင်ဒီတဏပဲဤမျိုးစုံလှက်ပတ်ဖြာရောက်ပြီးတော့ပါလိုက်တာသန္တရာမှာ၄သိင်ခြေနဲ့ကဘာတသိပါရမီမဖြည့်ခဲ့ရဘူးလားဖြည့်ခဲ့ပါဘူးနောက်ဆုံးဘုရားရောက်တာတော့မှပြိတ္တိလွယ်လွယ်လေးနဲ့ဖျားဖြည့်ရတာ
ทีนี้บิมิอเมญสงฆ์พญาဖြစ်ပြီဆိုတဲ့အခါကျတော့ကျုပ်တို့ရှင်တော်မြတ်ဘုရားနဲ့ဝမ်းမြောက်ဝမ်းသာကြည်ကြည်နူးနူးပဲတဲ့အဲ့ဒါလေးကိုအာယုံပြုတ်ပြီးတော့ကျုပ်ကစောစောဆင်းစားတယ်တက်လာတော့ဗာတရားဟောမှမသိသေးဘူးဟုတ်လားဩငါယောဂီတွေကလည်းအခုဘဝတရားလုံးမှာတနည်းဆိုတဲ့ဟောဒီ 350ခါကိလေသာအယုံကမကုန်နေတဲ့မှာနေကြရတာဥပုလေးဆောင်လိုက်တရက်ပြီးသွားလိုက်ခလုံးလုံးဒီလိုလိုနဲ့တနည်းကုန်တလကုန်နှစ်ဟောင်းကုန်လို့နှစ်တည့်မကူးခင်နောက်ဆုံးဆယ်ရက်လေးမှာတော့တို့ပြိတ္တတံဘူးရှိရှိနဲ့ကိလေသာတွေအတိုက်ဖြတ်ခဲ့ဘူးလားကိလေသာတွေအမြဲပြတ်သုံးခင်ချိန်မုန်းနိုင်တဲ့အဆင့်ကိုမရောက်မယ်မရောက်냐တော့လေ တနည်းလုံးနဲ့ကြည့်မယ်ဆိုရင်လည်းရပောင်း300 50ရဲ့ကိလေသာတော်တယ်မှနေမြောကြရတယ်တသက်လုံးနဲ့ကြည့်မယ်ဆိုရင်လည်းပဲကိုယ့်အချိန်လေးကိုကိုယ်တန်ဖို့ဖြတ်တတ်ပါတယ်ပရိသတ်ရေပြောလို့တာကတော့လောကလူသားတွေရဲ့ကြမှာလောဘဒေါသမောဟမာနတရားတွေနဲ့မျောပြီးတော့မျောပါနေတဲ့အချိန်ဆေရတိုင်းတဲ့လောဘဒေါသမောဟမာနကိလေသာတရားနဲ့ပေတဲ့ကယုံကံထွက်လို့ မိမိကြိုးစားလိုက်တဲ့တရားရဲ့အောင်ပွဲသည်ရှင်တော်မြတ်ဘုရားတို့ကိလေသာအမြင့်ပြတ်သွားတာမဟုတ်ပေမဲ့အလွန်တောင်းကျမ်းနေတဲ့ကိလေသာတွေကိုဆယ်ရက်လောက်တော့ဒုပရိသတ်မတားနိုင်ခဲ့ဘူးလားဘုဒ္ဓဆင်တရားကြီးခံစားကြတဲ့ဘုဒ္ဓဆင်တရားရဲ့အောင်မြင်မှုကြည့်မယ်ဆိုရင်ကျင့်သက်စရာမကောင်းဘူးလားကျင့်သက်စရာကောင်းတာပေါ့ တနည်းပဲလုံးသာကိစ္စသမိကိစ္စဆွေမျိုးကိစ္စပြည်စီကိစ္စရဖို့အရေးနဲ့ရှုပ်ထွေးလို့လာလိုက်တာတောကအဘူလောဘအဘူဒေါသအဘူမောဟမာနအဘူတွေဝိုင်းနေကြတာငါသည်ဟောဒီဆယ်ရဲဆိုတဲ့ကာလလေးမှာငါတဏ္ဍမအဘူတွေကင်းပြီးတော့အေးချမ်းတဲ့တရားလေးနဲ့နေခွင့်ရလိုက်တယ်ဒီလိုအာယုံပြုတ်ရင်ဟောဝန်သာလို့မရဘူးလားအေးပြိတ္တယ် တလောကလုံးမှာရှိတဲ့လူတိုင်းဟာကိုရတာကိုဘလောက်ပဲရရရောင်ရဲနိုင်ရတာစိတ်တစင်သာရရင်လည်းတန်ဖိုးကြည့်တာပါပဲကာကောင်းစားတစီရရင်လည်းတန်ဖိုးကြည့်တာပါပဲတိုက်ကောင်းကောင်းတလုံးရရင်လည်းတန်ဖိုးကြည့်တာပါပဲဘယ်တန်ဖိုးတွေဘာနဲ့ဖြတ်လို့ဘလောက်ပင်ကြီးပါစေအေးအဲ့ဒီရနေတဲ့အောင်ပွဲတွေဘလောက်ကောင်းပါတယ်လို့ဆိုဆိုနဲ့ အပူမကင်းတဲ့အောင်ပွဲဆိုတာအလကားပါပဲရနေတဲ့စိတ်တစင်သာတိုးလာရင်ပို့ပြီးတော့ကြောင်းကြမဆိုင်ရဘူးလားဆိုင်ရပါဘူးရလာတဲ့ကာတစီတိုးလာရင်ပို့ပြီးကြောင်းကြမဆိုင်ရဘူးလားဆိုင်ရပါဘူးရလာတဲ့တိုင်တလုံးတိုးလာရင်ပို့ပြီးကြောင်းကြမဆိုင်ရဘူးလားဆိုင်ရပါဘူးဒီတော့ရလိုက်တာမကောင်းဘူးလားကောင်းတယ်ကောင်းပါတယ်ဆိုတဲ့အဲ့ဒီအကောင်းရဲ့နောက်မှာအပူတွေတွဲနေသလားအေးတွေတွဲနေအေးဒါကြောင
ยาดูกงดีไม่ยายาบริษัทอับบุรีเนี่ยโดนด้วยนี่เลยด้วยเอริเอาเมื่อกาโดมีต่อเอาเมื่อไม่เชื่อดีบาบูเจ็บบ้างไหมล่ะกิเลสตาที่ฮัสโซโกสักกันไปมีเนี่ยไปโนเบตัดเชื่อในเมื่อสิเอริตัดเชื่อในเนี่ยเชื่อในเชื่อในฮะดูยกิดีด้วยแต่บูมาเชื่อในเนี่ยมีต่อเอาเมื่อนี้ยามันเลวนะจานี่เลยดีโน เสียดายในที่นี้มาที่นี่ส่วนใหญ่ที่โยกีเด็กก็เข้าใจไหมพิธีที่เวรีเนี่ยสนิทใจยัยมาสุดแล้วที่ยากเลยสนิทใจดักกันเชื่อมีดอกลูกบัวไม่ใช่เอาหอบีท่าเนาะลูกบีเดียเลยที่โยกีเดียฮะที่ชาญนายาโซเมฮัลโหลสาวนี้เนี่ยพี่ดีเจมาพี่เนาะโยกีเดียชาวเซมันนาบีเมตุเซลเอาเปลือกตัวเนาะเดียตุเซชาวชาวชี้ชี้อาซาเก่าเก่ายี่เก่าเก่ามีเก่าเก่าเนี่ยฮะจีรุวะเลยเดโมเก่าเนี่ยการเล่เก่าเนี่ย ที่เดียสักก็มามีเพียรนะเบี้ยวเราเอาเพียรเราไม่ใช่สิล่ะถ้ากูโอเคไปถ้าเจ้าที่โยกีเดียเราการเราเก่าเนี่ยที่เท่ามาโดดดาบันยาบาลีเนาะหาเราตั้งวุ้ยชีวีเนาะล่ะโดดดาบันนี่ไปพิจารณาเนี่ยจะเบี้ยวเจ้าอาศัยเจนุบาฮะล่ะไปที่มากุญยาทอดเดียโดดดาบันเออเราโดนเรื่องนั้นแกกูเอาเมื่อไรกูจีนนั่นเลยยาบีนะ ยาบีบริได้ดาวเสียหล่อนเน้นได้ที่เชียงจีจ้าปีที่พี่เดนี่ไปความจริงเลยกูรู้เจนี่ได้ที่เดียอันลูกสนิทเดียเนี่ยนี่ยาบีอาซาจุยเจเจนานากูเรียนฮอปปี้บีโร
လူခွင့်ရတဲ့အလူဟာဟိုဘာပဲပြောပြောမနေ့ကတရားတွေကဘယ်ပုဂ္ဂိုလ်ကြီးလဲသန္တိအမတ်ကြီးလိုပဲအောင်မလေးငါဒီဘဝပါရမီမဖြည့်သေးနဲ့ပါရမီပဲဖြည့်နေမယ်မပြည့်သေးတာကောင်းတယ်ပြည့်တဲ့နေ့ကျရင်တော့ရှည်ရှည်ဝဲဝဲအညောင်းကနာစရာမလိုပဲနဲ့ဂါရတပုတ်နဲ့ငါလည်းအဲ့ဒီလိုအကျိုးပေးမှာပဲလို့ဒီလိုပဲဆုတောင်းတာဟုတ်လားအမြဲတမ်းဆုတောင်းတယ်ဖျားရှင်ရဲ့တရားစစ်တရားမှန်ကိုဟောကြားပေးနိုင်တဲ့ပုဂ္ဂိုလ်နဲ့တွေ့တဲ့အခါမှာဘဝပါရမီပြည့်မြောက်တဲ့အချိန်ဂါရတပုတ်လေးနဲ့လည်းပဲတန်တတိယဟန္တာကြီးလိုပဲတရားလူတရားများရရပါလို့ဤလိုအမြဲတမ်းဆုတောင်းတယ်ဟုတ်လားပြတ်တို့တရားနာပရိသတ်ကျုပ်တို့ကတော့ဒါဒီနေ့အောင်မွေးရတဲ့နေ့ဟုတ်လားပြတ်တော့အောင်မွေးရတဲ့နေ့ပဲဝမ်းမြောက်သွားပြီဟုတ်လားတရားအလိုပေးလို့လိုက်တဲ့မင်းမကိုရင်ကိုတော်ကြီးဝမ်းမြောက်သလိုပဲသူယောဂီတွေကလည်းကြွားခြင်းနေမယ်ဆိုတာသိပါတယ်ကြွားလို့ရပါတယ်အောင်မလေးကိုတော်ဝမ်းမြောက်တယ်လို့တပည့်တော်တို့နဲ့ဖေအဆင့်ဖေအဆင့်နဲ့ပြန်သွားတာပါဟုတ်လားကိုအဆင့်ကိုကြွားရင်ပြီးရင်ကြွားတော့ဟုတ်လားနားထောင်ကြည့်ပေါ့ဟုတ်လားအဲ့တော့ပရိသတ်ရင်ဝမ်းမြောက်ဖို့မကောင်းဘူးလားသောသောကပြောတယ်လို့ပေါ့ဒီတရားစကားမှာဘာတရားမှဘာဉာဏ်စင်မှမတက်နိုင်ဘူးသိကြတာတစ်ခုကတော့ညညာခိုးမစားဘူးဆိုရင်တော့ကိုပါသီလာတော့ဆေးရရမတော်ဘူးလားသူပြေခိုးမစားဘူးလားလုံးဝမစားဘူးအမခံရင်ဟုတ်လားလုံးဝမစားဘူးဘာဖြစ်လဲစတုမတူဘူးကြည့်လိုက်တာနဲ့သိတယ်ဟုတ်လားစတုမတူဘူးဟာချပါဟာအချပါငါယောဂီတွေတကယ်စားနေပြီချပါတော့တော့ကခိုင်းနေလောက်လားမလောက်လားတော့မသိဟုတ်လားတကယ်စားလာတော့လေစတုမတူလေးနဲ့ပြီးမသွားဘူးလားအင်းဒါပြီးရင်လည်းပြီးသွားပေါ့မပြီးတော့လည်းကိုเจ้าကိုသိဟုတ်လားအဲ့တော့ကိုရင်လေးတစ်ပါးဒီเจ้าမှဝင်တဲ့အခါကျတော့ကိုရင်ကသူကရှမ်းဆက်နေတော့သူ့အမေကအမ်းမအမေကျော်ရင်လေးပါလေတခြားစားစရာလေးယူခဲ့ပါဦးခဲကိုရင်ကိုရင်ဆိုအဲ့လိုမစားရဘူးဖုံးဖုံးကမကွင်းရင်လိုတာတွေပြီးတယ်မလားဖုံးဖုံးကပြီးတော့ပြီးတယ်အမေသူစတုမာထုစွာကြီးပဲပြီးတယ်ကျွန်တော်မှမကြိုက်တာဆိုတော့စတုမထုမကြိုက်တာစတုမာထုစွာကြီးပဲပြီးတယ်ကျွန်တော်မလို့စားခြင်းမလားကိုလည်းပဲစားခြင်းလားမစားခြင်းလားမသိကိုလည်းစတုမာထုပဲပြီးစရာရှိဟာလားအဲ့တော့ပြိဿကြီးဘာပဲပြောပြောနံပါတ်၁ဆယ်ရလုံးလုံးကိုးပါးသီလပြည့်မသွားဘူးလားနံပါတ်၂အိမ်မှာရှိနေတဲ့အချိန်နဲ့ဒီဆင်းရဲအချိန်လောဘဒေါသမောဟမာနဘယ်လိုပဲပြိုင်ပြိုင်ဘယ်ကနိုင်မလဲအဲဒီဆင်းရဲကနိုင်မလဲအလုံးလောဘဒေါသမောဟမာနတောင်းကျနေတဲ့ဘဝကြီးထဲမှာဆင်းရဲတော့ဒီလောဘဒေါသမောဟမာနတွေတက်တာအောင်တတိပဋ္ဌာန်နဲ့ထိန်းလိုက်နိုင်ပြီဆိုတဲ့ကအကျိုးတော့မဖြစ်သွားဘူးလားအဲ့ဒီကနေတဆင်းသွားအနိစ္စဒုက္ခအနတ္တကိုမြင်သွားအောင်တတိပဋ္ဌာန်နဲ့ရှုနိုင်ပြီဆိုတော့ပို့ပြီးတော့မြင့်မသွားဘူးလားဒါကြောင့်ဝိပဿနာဉာဏ်ဤရတာမရတာမဉဏ်ဘူဉဏ်ရတာမရတာတွေသည်ပဓာနမဟုတ်ဘူးတရားတော်ကိုတရားနဲ့တူအောင်နာကျင့်ကြံအားထုတ်နေတယ်ဆိုရင်ဒီအကျိုးတရားတွေကဒုပရိသတ်တို့ကအကောင်းဘက်ကကြည့်ရင်အကောင်းနေပဲတိုးပွားနေမှာဟုတ်လားဒါလေးနဲ့ကြည့်ရင်တနည်းရဲ့နောက်ဆုံးဆယ်ရဟာမတန်ဘူးလားတန်တယ်ဒါကြောင့်နှစ်ဟောင်းလွန်မြောက်လွန်နှစ်သိကိုရောက်ကြမယ်ဆိုပြန်တော့လည်းပဲလောကီလူစိမ့်လေးနဲ့ကြည့်မယ်ဆိုရင်ဘလောက်များပြောဖို့ကောင်းလဲဆိုရင်ငါဒီ2009ခုနှစ်ရဲ့နောက်ဆုံးဆင်းရဲမှာအဟောင်းနေဖြစ်တဲ့အကုသိုလ်အညစ်အကြေးတွေကိုကုသိုလ်ဆိုတဲ့တတိပဋ္ဌာန်ရည်နဲ့ဆီးခဲ့လို့ငါပြောင်းခဲ့ပြီငါအတွက်2009ခုနှစ်ဘာတွေဖြစ်ဖြစ်2008ခုနှစ်မှာဖြစ်ကိုတန်တန်စိတ်တန်တန်ရုပ်တန်တန်နဲ့ငါဝင်ခဲ့ပြီဒီဥပုပ်လေးအင်ရောက်ရင်မဖြစ်နဲ့မနှက်ဘန်းဘုန်းလေးဓမ္မမွေ12နာရီထိုးတာနဲ့ဘုဘက်မှာအာယုံလေးတက်လိုက်တာနဲ့ဒုယောဂီတွေဥပုပ်လေးနဲ့ကုမသွားဘူးလားမသွားပါဘူးကဲမင်္ဂလာမရှိဘူးလားမရှိပါဘူးအဲ့ဒါပဲလေလူတွေအကြိုက်ဟာနှစ်ဟောင်းကနှစ်သိကိုတပည့်တော် Happy New Year ဖြစ်ချင်တယ်ဆိုရင်ဗဇက်က Happy New Year နဲ့မရဘူးဒီဥပုပ်လေးနဲ့သွားမှတကယ် Happy New Year ဟုတ်လားအခုကိုယ့်ကို Happy New Year လုပ်လို့မရဘူးလားဟာဆေးရလုံးလုံးကြိုပွိုင်းနေတော့တို့က Happy New Year လုပ်လို့ရသေးတယ်ပြောလို့မရဘူးလားအမလေးဘီယာတော့ပြီ Happy New Year လို့လို့ဒါ Happy New Year မဖြစ်ဘူးဒါမှတကယ် Very good Happy New Year ဟုတ်လားကဲပြောလို့မရဘူးလားရတယ်လေဒါကြောင့်ဇလိနာပကတံပင်ကံဇလိနေဝဝိသုဇတိစိတ်တေနာပကတံပင်ကံစိတ်တေနေဝဝိသုဇတိဒါဘုရားဟောတာဇလိနာရေတို့ပြင်းဝါရေတို့ကြောင့်ပကတံထင်ရှားဖြစ်ပေါ်၍လာသောပင်ကံရှုညွအညေကြီးယဉ်ကြီးမောမှန်သမျှတွေကို
สันนิษฐานว่าเยี่ยมเพียงตาเลยวิโตสติสิ่งเจ้าสิ่งเจ้ามาเปล่าในยาอียี่สิ่งเห็นเชื่อไม่เชื่อล่ะยี่สิ่งเห็นยินยี่ไม่เชื่อล่ะยี่สิ่งเห็นยี่ไม่เชื่อล่ะเอริยินยี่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 ยี่ไม่เชื่อล่ะเอริ
ရှိရင်ယင်ကြီးရှိမယ်ရှင်ကျော်ရှိမယ်ယင်ကြီးအညီကြီးတွေရှိမယ်ဘလောက်ပဲအညီကြီးတွေပေါ်နေပါစေထူနေပါစေပရိသတ်ရဲ့အဲ့ဒီအညီကြီးတွေပြောင်းအောင်စီတော့တဲ့ယင်နဲ့ပဲဆရာသာပါပဲစေရှိရင်အော်ဒီစိတ်မှာကုသိုလ်စိတ်ဆိုတာလည်းရှိမယ်အကုသိုလ်စိတ်ဆိုတာလည်းရှိမယ်ကုသိုလ်စိတ်တွေရှိနေရင်တော့အလွန်ကောင်းပေမယ့်အကုသိုလ်စိတ်တွေရှိနေတော့ကောင်းနိုင်မလား ဟုတ်တယ်မင်းဒီနှစ်ခုထဲမှာတစ်ခုဖြစ်နေတာဆိုတော့ကျွတ်တို့ရဲ့နေ့စဉ်ဘဝတွေမှာအမှန်တိုင်းပြောကြည့်ကုသိုလ်စိတ်ကများသလားအကုသိုလ်စိတ်ကများလားဟုတ်ပါဘူးအကုသိုလ်စိတ်ကများတယ်ကဲဘာအကုသိုလ်စိတ်တွေပိုများလားဟမ်ဟောလောဘဒေါသတွေဒါသူတို့ကဆရာမဆိုတော့ အမလီကျူရှင်ကိုတနေ့ခုနှစ်ဝိုင်းလောက်သင်မှာတော့ကိုယ့်အကိုယ်စပေးမှာခွိခွိနေအမလီငါလောဘနဲ့ငါလောဘနဲ့ငါဟာလားအဲ့တော့တနေ့တနေ့လောဘဒေါသမောဟမာနအကုသိုလ်စိတ်တွေညာနေတဲ့ဒီစိတ်ကြီးကိုညာမှာပဲတဲ့ပုထုဇဉ်သဘာဝညာမှာပဲညာပြီမဲ့ပရိသတ်ကြီးကုသိုလ်စိတ်ဆိုတာကလည်းရှာလို့မရဘူးလားဟော စေကြောင့်ဖြစ်လာတဲ့အဲ့ဒီအာဟုသောလောဘဒေါသမောဟမာနစိတ်တွေကိုအဲ့ဒီအာဟုသောတွေကိုမိမိရဲ့ယုတ်တန်တန်စိတ်တန်တန်ကကင်းကျင်နေဆိုရင်ကင်းပါစေလို့ဆုတောင်းလို့ရမရပါလို့ရစေတနာစိတ်တို့ပြင်ဝါစိတ်တို့ကြောင့်စိတ်တနာအာဟုသောစိတ်တို့ပြင်ဝါအာဟုသောစိတ်တို့ကြောင့်ပကတံထင်ရှားဖြစ်ပေါ်၍သာသော ပင်ကံအကုသိုလ်အညေအကျင်းစိတ်ဆိုးစိတ်ညစ်မှန်သမျှတွေကိုစိတ်တည်နေဝါစိတ်ဖြင့်သာလျှင်ဝါကုသိုလ်စိတ်ညစ်ဖြင့်သာလျှင်ဝါကုသိုလ်လို့ခေါ်တဲ့အမျက်ဆုံးဘဝနာတတိပဋ္ဌာန်တရားရှုမှတ်တဲ့စိတ်ထားစိတ်ညစ်လေးနဲ့သာလျှင်ဝိသုဇ္ဇတိစင်ကြအောင်စီကြောမှာပြောင်းနိုင်ရ၏အကုသိုလ်တွေများလုံးလုံးတပိတော့အကုသိုလ်တွေများပါတယ်မများပါစေနဲ့ဖရာ ဆုတောင်းလို့ရပါမလားမရပါဘူးရုပ်တရားရဲ့ဖြစ်ခိုက်သဘောတွေကိုစောင်းပြီးတော့ကာယဝေဒနာစိတ်ဓမ္မတတိပဌံတရား၄ပါးနဲ့ရှုနာတရားစိတ်ကလေးရဲ့ဖြစ်ခိုက်အကုသိုလ်စိတ်လေးကိုအကုသိုလ်ဖြစ်မှန်သိမဖြစ်အောင်တတိနဲ့နေဝရိယနဲ့ပေါင်းပြီးတော့ရှောင်ကျဉ်နိုင်ခဲ့ပြီဆိုရင်မိမိရဲ့စိတ်တဏ္ဍာမှာအလွန်တောင်းကျမ်းနေတဲ့အဲ့ဒီအကုသိုလ်တရားတွေဟာတတိပဌံဆိုတဲ့ရေနဲ့တ
ကောင်းမလီအမြင်နဲ့တောင်းကြနေတဲ့ဒီစိတ်ခဏလေးပြောင်းဝင်ရရဲဆိုရင်ဝမ်းမြောက်ဖို့မကောင်းဘူးလားဆေးရလုံးလုံးကြိုးစားရင်ဆေးရလုံးလုံးပြောင်းစင်းနေတာကိုကိုယ်တိုင်တွေ့နိုင်မယ်ဆေးရလုံးလုံးမကြိုးစားရင်လည်းဆေးရလုံးလုံးဘာမှမဖြစ်တာကိုကိုယ်တိုင်တွေ့နိုင်မယ်ဖြစ်တာမဖြစ်တာကတော့ယောဂီတာဝန်ဖြစ်အောင်လုပ်ပြီးရမှာကတော့ဟောဒီဆရာတော်တာဝန်ပရိသတ်ရဲ့ဘသူကြီးလဲ ဟမ်မလေးအားရှိဖို့ကောင်းတယ်ဆရာတော်ကြည်တယ်ဆိုတော့ဆရာတော်ကြည်တယ်ဆိုတော့တပည့်တော်တို့မကြည်ဘူးပေါ့မကြည်တကြည်ပါဖရာဟုတ်လားမကြည်တဲ့အခါကျတော့လေမကြည်ပါဘူးဖရာကြည်တဲ့အခါတော့လေကြည်ပါတယ်ဟုတ်လားမကြည်တကြည်ကမကြည်ကများတာကတကြည်ကများတာမကြည်ကများတယ်မလေးကြည်တာများတယ်ဟုတ်လားကလားလို့ခေါ်လိုက်နေစာတုစာတုဟုတ်လား အဲ့တော့ကေပရိသတ်မိမိကိုယ်ကိုမိမိပြန်သုံးသပ်သွားပေါ်ငါရဲ့ဘဝလောဘဒေါသမောဟမာနာတွေနဲ့နေစဉ်ယုံကန်နေရတဲ့ဘဝတစ်လျှောက်လုံးမှာဘဝမှတ်တိုင်နေပြန်ပြီးတော့စိုက်ထူကိုကြည့်လိုက်တဲ့အချိန်နှစ်ထောင်ခုနှစ်ခုနှစ်ရဲ့နောက်ဆုံးဆင်းရဲမှာတော့ငါသည်ငါရဲ့ရုပ်တရားနဲ့တရားမှာနောက်ဆက်ဖြစ်စီနေတဲ့ကိလေသာအငြိအကြေးတွေကို မဟာသတိပဋ္ဌာန်တရားတွေရှုမှတ်ပွားများပြီးတော့မဟာသတိပဋ္ဌာန်ဆိုတဲ့ရေစင်ရေအင်းနဲ့ဆီကျော်လို့ငါပြောင်းခဲ့တယ်လို့
ကိုကိုကိုအာယုံပြုမယ်ဆိုရင်ဖြင့်ရှင်တော်မြတ်ဘုရားဖျားဖြစ်တော်မူတဲ့အချိန်ဝမ်းမြောက်ဝမ်းသာဖြစ်ရသလိုပါပဲဒီကနေ့တရားဝေရုပ်သိမ်းတဲ့အချိန်ကိုမတန်ကိုစိုက်ထူပြီးတော့ကိုကိုကိုဆင်းရဲတွေးပြီးတော့ဝမ်းမြောက်မယ်ဆိုရင်အလုံးတော်တို့ယောဂီတွေလည်းပဲဝမ်းမြောက်ခွင့်ဒီရကြပါလိမ့်မယ်မရနိုင်ဘူးလား အဲ့ဒီဝမ်းမြောက်ခွင့်ကိုအဲ့ဒီအောင်ပွဲမျိုးကိုပဲများများရှာပြီးများများကြိုးစားပါဟုတ်လားဘုဒ္ဓဇင်တဘာဝလောကီနယ်ပယ်မှာသာသမီရှိမယ်ဆွေမျိုးရှိမယ်ယာတုကုန်တဲ့စီစဉ်ဥစ္စာရှိမယ်မလိုခြင်းပါနဲ့လို့မပြောရပါဘူးလိုခြင်းပါတဲ့ကိုလည်းလိုခြင်းတာပဲရှာပါသို့တော့အဲ့ဒီရှာမှုတစ်ခုနဲ့တဲ့တော့ဘဝကိုအချိန်မကုန်စေနဲ့ဟုတ်လားဘာဖြစ်လို့လဲ คุณก็ပြောတယ်လို့အဲ့ဒီရှာနေတဲ့အရာတွေကအပူနဲ့ထွန်တွဲနေတော့ဖြစ်လာတဲ့အဲ့ဒီတိုက်တွေကားတွေစိတ်နေဆွေတွေငွေတွေအကြောင်းအကျိုးမညီညွတ်လို့ပြက်ပြီဆိုတဲ့အခါကိုယ်နှလုံးသားထဲမှာဒီတရားမှမရှိခံနိုင်မှမလားမခံနိုင်ဘူးဒါကြောင့်လောကီစည်းဝါးတွေကိုရှာမိကြတာအပြစ်ပြောစရာဘာမှမလိုပါဘူး လောကီစည်းဝါးတွေပျက်စီးတဲ့အခါမှာခန္ဓာရဲ့ရှိဖို့ရအတွက်တရားလေးကိုရှာထားမှပိုတည်ကြတယ်ဒီတော့အဲ့ဒီအရာတွေဟာတည်ကြတဲ့စကားတစ်ခွန်းပြတ်မှလားဖြစ်အောင်မှလားမင်းရတာတဲ့စည်းဝါးတွေဟာပြတ်မဲ့သဘောလားဖြစ်မဲ့သဘောလားတနည်းပြတ်မှတည်ကြပေါ့သိရင်ပြတ်တဲ့အချိန်မှာခန္ဓာရဲ့ရှိဖို့အတွက်ကိုယ်နှလုံးသားထဲမှာဒီတရားလေးထည့်ထားရတာ အရှင်မပြေဘူးလားပြေပါဘူးဒါပဲကောင်းွက်ရှာရင်တရားမှာကောင်းတာတွေကုန်မှာမလားကုန်ပါဘူးအေးဒါကြောင့်ငါတို့ရလိုက်တဲ့ကြီးမြတ်တဲ့ဟောဒီအောင်ပွဲကမှတကယ်အောင်ပွဲအစစ်ပင်ငါတို့ငိုရမယ်မျက်ရည်တွေဟောဒီတရားကတိတ်နေမယ်ငါတို့ပူရမယ်အပူတွေဟောဒီတရားကတိတ်ပြီးနေမယ်ငါတို့တောင်းကြနေတဲ့လောဘတွေဟောဒီတရားကငါတို့ကိုရက်စေနေမယ် ငါတို့ကြုံနေရတဲ့ကိုယ်ဆင်းရဲစေစေတရားတွေကိုဟောဒီတရားကငါတို့ကိုကြော်လွှားစေနိုင်မယ်လို့လောကီဘဝကြုံနေရတဲ့အခက်အခဲတွေကိုပြန်တွေးရင်လည်းပဲဒီတရားလေးကကြီးမြတ်တဲ့အောင်ပွဲပါပဲလောကုတ္တရာနယ်ပယ်မညာဘုံညာကိုအာယုံပြုမယ်ဆိုရင်လည်းပဲမညာဘုံညာမရမယ်မရညာတော့လည်းပဲပရိသတ်ဤပါရမီကုသိုလ်ကတော့တကယ်ကိုပါသွားပါပြီပါမသာဘူးလား စက္ကန့်တိုင်းမိနစ်တိုင်းဒီပါရမီအတွက်အထောက်ပံ့ဖြစ်နေတဲ့အတွက်ဒုပရိသဘဝတန်တရာမှာဒီဘဝကသိသွားရင်ဘဝရဲ့ကောင်းတာတွေပြန်ဆွရင်ဒါနဒဇုသီလဒဇုဘာဝနာဒဇုစုလိုက်တော့ဘာဝနာအစုထဲမှာဒီဆေးရက်ကတော့ဖယ်ထုတ်လို့ရပါမလားမရပါဘူးဒါကြောင့်ဒုပရိသတရားနာမယ်ဘယ်လိုပေးတာလဲလက်ခံပြီလား ကြည့်မြတ်သောအောင်မွေးဆိုတာဒါမျိုးပြောတာကိုရီမန္တာတဲ့တိုင်ကြီးနှလုံးဝဲနိုင်သောအောင်မွေးရပြီမထင်နဲ့ကိုလိုခြင်းနဲ့ရာထူးနေတိုးလာလို့အောင်မွေးရပြီမထင်နဲ့ကိုဝယ်ခြင်းနဲ့စေနဂကြီးရနိုင်လို့အောင်မွေးရပြီမထင်နဲ့အဲ့ဒီအောင်မွေးရဲ့နောက်မှာကြာရှုံးခြင်းဆိုတာတန်စီနေတယ်ဟုတ်လားဒီတော့ဒီကနေ့တို့ယောဂီတွေ ရှင်တော်မြတ်ဘုရားတော်မှာအမြတ်ဆုံးဘုရားအဖြစ်ကိုရောက်တဲ့အချိန်မှာဝမ်းမြောက်ဝမ်းသာပီတိဖြာရသလိုပါပဲဒီကနေ့မိမိတို့ရလိုက်တဲ့အောင်မွေးအတွက်ပျော်ရွှင်ဝမ်းမြောက်မှုဖြစ်မယ်ဆိုရင်လည်းပဲကိုစီကိုစီဖြစ်ခွင့်တော့ရကြပါလိမ့်မယ်မရဘူးလားအေးဒါပေမဲ့လို့ဝမ်းမြောက်မှုကတော့တူခြင်းမှတူမှာပေါ့လေများများတရားတွေ့တဲ့ယောဂီကတော့များများဝမ်းမြောက်ရပါ ညမြမတွေ့တဲ့ယောဂီကတော့မနက်ဖန်ကစပြီးတော့နောင်တရနေတယ်။အမလီအเจ้าမှာဆိုမိုးနှင်းခေါက်အလုတ်ကိုဖြစ်လို့ဤတရားလေးထိုင်ပြီးကိုယ်စုံးလေးကိုယ်ကိုင်စားပကံတော်စည်းစရာမလိုဘူး။အခုရှင်တရားအားထုတ်မဲ့စဉ်းစားလို့ရှိတဲ့ယူနေကြွားမယ်၊ထမင်းကြွားမယ်ဟုတ်လား။အစဉ်ပြေပြေနဲ့နေရထိုင်ရသနာဆိုတာမနက်ဖန်လွမ်းတိုင်းလွမ်းပါလိမ့်မယ်။ဟုတ်လား။ဟုတ်လား။အင်းရောင်းရင်သိပါလိမ့်မယ်။အဲ
ခေအောင်မယ်ဟုတ်လားသိတယ်ဟုတ်လားအဲ့ဒီလိုပဲလူဆိုတာအခွင့်အရေးကောင်းကြီးလွတ်သွားပြီးမှပဲဟာဟာနဲ့ဖြစ်တာဟုတ်လားဘာဖြစ်လို့လဲဆိုတာဥစဉ်တငယ်ချင်းနေအခုကြောင်းတိုင်းမုံရင်ဖြစ်တော့သဘောပေါက်ကုန်ဘာလို့သဘောပေါက်လဲဥစဉ်ကအိန္ဒိယမှာဗုဒ္ဓဂယာမှာကြောင်းတတ်တယ်အဆောင်မှာ
นี่เลยตัวนั้นแต่ช่วยยันสีดำมือเอาอุ้งยันจ้องไปเลยยันสาเจียไม่ยันตัวสาวตรงนี้เอาก็อีเดียเท่านั้นไอ้บริมาบริพยายามป่วยหนักเลยเป็นเลยนะมาเป็นเดียร์ไทยนั้นพี่สาเจียนั้นสาเจียลูกโมเดียร์ไทยนั้นโยนี่ประธานอยู่เลยพี่เลยตัวอุ้งยันพยายามจะหาลูกเขาฮะพยายามจะหาว่าแต่ช่วยเจ้าเลยที่เจ้าเนี่ยบีเราเหนื่อยเลยฟังอ่าเดี๋ยวหัวยาดียาดีไหมลูกยาดีลูกวิ่งเนี่ยยามเราตัวนี้กิจกรรมอยู่เปลี่ยวไปสิ่งนี้กูใส่กูดีฮ
ลาบ่เลยงวยจีอะหมายซื้ออ่ะดิโธมาดีเนี่ยมามาสเตอร์แน่ๆๆล่ะเจ็บบ้องต้องอย่าง60ไงอ่ะลงยောက်นี่ปูรองกังกองนี่ดูได้ไม่ยောက်แน่ๆเนี่ยพญาได้ป่วยแน่ๆอ่ะกูยောက်นี่ล่ะที่คุณยิเป็นเล็ดๆคํามาเนี่ยหรอกูยกพระเตียรี่ไทยทิศาริโซก้าวหมู่นี่สุดท้องอ้ออโยเบิกก็ปริตัยอาจารย์ก้าวเนาะกวาดว่าล่ะกูมาดียောက်แล้วมามาได้กะๆๆไม่รู้อะไรรู้ผิดๆๆนะ หาอุเสียนบงจีดอนน่ะเอ้บงจีดาบ่ลูกบงจีอ่อนลุกขึ้นดานี่ลูกไม่ต้องง่าว่าไอ้ตัวเปียงแก่เลยหมดล่ะลูกจ้องสอบกินเนี่ยกูสิปะสันชี้อ่ะนะครับเนี่ยละกาตองน่ะปี้ได้นี่ตรุบอกเลยปะทันยอปะเยยอกูอ่ะยะหันเมดาเลอซ้อๆเมี้ยๆยงจีลุซ้ํามาเปล่าไล่ตองมาแล้วจะมายุ่ยๆปี้ได้คาจังหาอุเสียนหุบเตยเด้กูมาอศีลปี้ดาเด้ฮล่ะพี่รอลูซอนละตุ่ยสิมานองดายา ไอ้ดอกโพรงก็โพธิ์แก่มาไม่อยู่ไม่พักแก่อะไรนอนได้ยาไม่ปูโซแก่อะไรนอนได้ยาอะกูจะรอตั้วผู้ซีดอกมะเนชาเนี่ยฮล่ะทีนี้อีหลอกก็ป่วยญาณีตะกาโตด้วยญีตะกาโตเยอู้ก้องตะพ้นเลเลี่ยวยามีเม็ดมหาฐานะจีเนี่ยဖြစ်มาเบิดทอดโพธิ์เวปุคคะลิกิเลสตาญีอจิอภิเภโตมาเกษินเวกวาละติဖြစ် อนันตยตาสิ้นสิ้นเจตโตมีอภิเลဖြစ်บาเมธาโตอภราสีดาปันลิงเกอภราสีดาขอด้วยสุปลินีอัตถนายตะกวานะลุโตอิไถปังยะหันโตอิเสียยัมมาโรอิมกายต้องทายะงูวินิยะปุลุเวนิมิญิตะเวตะสุริปวินโตโตมุเกโตจุตโตยะพะยาศิงขอรอมญาจิติ อกัปปะโตโลกะทั้งภวนบัวเมมาภิญอสินตะอเมนสงอัตถะตะอัจจะสงโนพะยาอภิโกยะโตมุติอตวัจจังปะโมทะติพะยาศิงโกรอมญาจีโกรอไดวันเมวันตาปิติภาโตมุภะยะมาเมอิเอวามีวาอิหันตะธะปะมาทายุทวตุตะนะเยเอวามีวาอิหันตะธะ ထိုကဲ့သို့ဘုရားရှင်ကိုယ်တော်မြတ်ကြီးသည်၄သိဉ္ဇေကဘာတသိမ့်ပါရမီဖြည့်တော်မူခဲ့ရသာဒီကနေ့အချိန်ကားသည်ဘုရားရှင်ကိုရောက်တော်မူခဲ့ပြီဟုရွေးဘုရားရှင်ကိုယ်တော်မြတ်ကြီးကိုယ်တော်တိုင်ဝမ်းမြောက်ဝမ်းသာပီတိဖြာတော်မူခဲ့ရသလိုပင်ဒုမကံမီယနေ့ယခုသတ္တတော်ထင်ရှားထိုရှင်တော်မြတ်ဘုရားဤအနန္တဂုဏ်တော်အောင်းမင်းမြော၍ ကိုယ်တော်မြတ်ကြီးကိုယ်တော်တိုင်၄၅ဝတိုင်တိုင်ဟောကြားတော်မူခဲ့တဲ့ပိဋကသုံးသွယ်နိဂေငါရဲ့ဓမ္မကန္တာ၈သောင်း၄တောင်အပါဝင်တဲ့ကမဟာသတိပဋ္ဌာန်တရားကိုနိညာမပြဆရက်တိုင်တိုင်ရှုမှတ်ပွားများအားထုတ်ကြကုန်သောအာလုံးသောသင်ယောဂီအပေါင်းသူတော်အကောင်တို့သည်လည်းပဲအကပ္ပတောလောကီယေယလောကုတ္တရာယေယ လူမိုးရေးစည်းပွားရေးပညာရေးကျမ်းမာရေးနဲ့ကုသိုလ်ရေးစသောအရေးကိစ္စမှန်သမျှတို့၌အစဉ်တန်အမြင့်ဆုံးအထက်တန်းအကြဆုံးသောဘဝများကိုရရှိကြကုန်သည်ရောက်ရှိကြကုန်သည်ဖြစ်၍ပမောဒံတုယနေ့ကစနိဗ္ဗာန်ရသည့်ဘဝတိုင်အောင် ကောင်းစွာမသွေဝမ်းမြောက်တော်မူနိုင်ကြပါစေကုန်သတည်းသေတံသုဒ္ဓဗုဒ္ဓနာသုနေတဝါဓမ္မဒေသနာအဘိနန္ဒနာစေတေနာသာဓုသာဓုတိပါဒထာ သာတောတိယနာနာအကြပါရဲ့မြတ်ဂရဓမ္မပေါင်းသူတော်ကောင်းတို့ဒုမေသင်သူတော်ကောင်းအပေါင်းတို့သည်
Duddha bodhina dhana dhila dhamadhi jinyā nisa shenta. Bodhuddha phyāyā gopiswana mūdha phyā shenkura mhyāji. Tandikau athano madhi dhidhāng dhase khanga hoja ato. Ima dhamma dhidhana. Ve aumwe ne ma madhure dhake miyato aumwe yanayne. Duddhara ma bhangtura gaunwe. Nalonama piti phyāyue pharana piti khwansi thidhalo. Vamyao vada ingo phyantwa naimoyan ujita hojyare hidaya dhidhana dhomyako. Tune dhava kongsvayote najyaja gompiti phyayue. Avinanana sete nalonita shvela vamyao vada piti phyaja gomneya. Avinanana sete na horikora dhigani ropyen taumansaya malura tinevare. Amali vyanyan onomana mule nega iyati ne bhogogati. Chakaute bhogogakau thangini rama si shobhi gera miyare advajyao. Dhigani ropya dhura shirare veduma vyamaten laupabhu. Aumele dhigara dhigani dhanai hobi rābhyen tolai dālo sīthe mā chīna swāti nire advajyao. Pridai madhāma māhu kūsī nire sīyeli adhaime. Ngā ībhyāyāro meyelo vāmyā vāndā pīdī pshāyā gōlaya. Dādu dādu dī dādu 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 lo khodā. Turāgāng dhūmyālāng dhūye kāng yate jve chotāngo. Pādhātā dhūmye dhūvā nubyā khāyvī kāng sāmatvī.